ပန်းမြန်းလေးလိုချင်တယ်ပန်းခန်းလေးလိုချင်တယ်ဆိုတော့ချစ်တော်တို့အတွက်306နဲ့303ကိုရောပြီးတော့ဆိုကြည့်လိုက်2ရောင်ဝင်3ရောင်ရမှာနော်ဒီအခုဆိုပြထားတဲ့အယောင်လေးကတော့ဒါကစုံဥယောင်ပေါ့နော်ကစုံဥယောင်ပေါ်ကိုပန်းရောင်လေးတင်လိုက်တဲ့ခါမှာပန်းမြန်းစေဒါမှမဟုတ်ပန်းခင်းလေးရမှာဖြစ်တယ်ပေါ့နော်ဒီနှခမ်းနေလေးကိုစိုးလိုက်တဲ့အချိန်မှာသူ့မှာရနက်လေးရှိပေါ့နော်အဲ့ရနက်လေးကကြတော့လူကိုလန်းဆန်းပြီးတော့တက်ကြွစေတယ်နှခမ်းသားပေါ်တင်လိုက်တဲ့ခါမှာလဲနှခမ်းအပေါ်ရန်တင်ရှိနေတာမဟုတ်ဘဲနဲ့နှခမ်းသားအတွင်းပိုင်းထဲကိုသူစိတ်ဝင်သွားပြီးတော့တိတ်တိတ်ညက်ညက်လေးနဲ့လှနေစေတယ်ပြီးတော့နှခမ်းသားကိုလည်းကျန်းမာစေရပေါ့နော်ဒီနှခမ်းနေလေးကိုမစိုးတဲ့အချိန်မှာလဲနှခမ်းသားကပြာသွားတာတို့မဲသွားတာတို့ဖြူဖက်ဖြူရောဖြစ်တာတို့လည်းလုံးဝမရှိဘူးပေါ့နော်ပြီးတော့3 in 1လဲတုံးလို့ရပါတယ်9ဘူးယူရင် delivery နဲ့ပို့ပေးရနော်10ဘူးဆိုရင်လက်ကားဈေးတီးတန့်ရှိပါတယ်30ဈေး50ဈေးဘူး100ဈေးကတော့မတူဘူးတော့နော်မြတ်မှန်တော့လို့ချင်တယ်ဆိုရင်နောက်လဈေးတက်တော့မှာ